အားလုံးပဲမင်္ဂလာပါဒီနေ့မှာတော့အင်္ဂလိပ်စာလေ့လာနေတဲ့သူတွေအတွက်စကားလုံးတစ်လုံးကိုတွေ့ပြီဆိုရင်ဘယ်ချက်တွေကိုသိအောင်လေ့လာရမလဲဆိုတဲ့အကြောင်းအရာလေးတွေကိုမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်နာမည်ကတော့ထပ်ဝေးလင်းပါ TED English Sharing Facebook Page နဲ့ YouTube Channel မှာအင်္ဂလိပ်စာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမျှဝေပေးနေတာဖြစ်ပါတယ်ဒီအကြောင်းအရာလေးကိုစိတ်ဝင်စားရဆိုရင်ဗီဒီယိုကိုအဆုံးထိကြည့်ပေးကြပါအဲ့တော့စကားလုံးတစ်လုံးကိုတွေ့ပြီဆိုရင်နံပါတ်1ချက်အနေနဲ့ကျွန်တော်တို့ spelling ကိုစလုံးပေါင်းမှန်ကန်အောင်ကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်အင်္ဂလိပ်စကားလုံးတွေကဒီ ABCD စတဲ့အခြေခံအခရာ26လုံးနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခရာတစ်လုံးလွဲပြီဆိုတာနဲ့အဲ့စကားလုံးကမှားသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကစကားလုံးပေါင်းကိုမှန်အောင်လေ့လာရမှာဖြစ်ပါတယ်ဥပမာအနေနဲ့ CLT cat DOG dog BOOK book HOUXE hogs အစရှိတဲ့သူရဲ့စကားလုံးတစ်လုံးချင်းစီကိုမှန်အောင်ကျွန်တော်တို့ကလေ့လာရမှာဖြစ်ပါတယ်ဒါကကျွန်တော်တို့ writing မှာလည်းအထောက်အကူဖြစ်ပါလိမ့်မယ်နံပါတ်1အချက်အနေနဲ့စကားလုံးတစ်လုံးကိုတွေ့ပြီဆိုရင်ကျွန်တော်တို့ pronunciation အတန်အတွက်ကိုသိအောင်လုပ်ရပါမယ်အတန်အတွက်အမှန်ကိုကျွန်တော်တို့သိမှာကိုယ်တိုင်ပြောတဲ့အခါမှာလည်းအဆင်ပြေမယ်တစ်ဖက်လူပြောလာခဲ့ရင်လည်းကျွန်တော်တို့ကနားလည်မှာဖြစ်ပါတယ်အဲ့တော့ကိုတွေ့တဲ့စကားလုံးမှာ CAT cat အဲ့လိုမျိုးအတန်အတွက်ကိုပါလေ့လာမှာစကားပြောတဲ့အခါမှာလည်းအဆင်ပြေသွားမယ်တစ်ဖက်လူပြောတဲ့အခါမှာလည်းကိုကနားထောင်ရတာအဆင်ပြေမှာဖြစ်ပါတယ်အဲ့တော့နံပါတ်1က spelling စလုံးပေါင်းကိုကျွန်တော်တို့လေ့လာပြီးဆိုရင်သူ့ရဲ့အတန်ဘယ်လိုထွက်မလဲဆိုတာကိုကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ speaking နဲ့ listening မှာအထောက်အကူဖြစ်ပါလိမ့်မယ်နံပါတ်3ချက်အနေနဲ့စကားလုံးတစ်လုံးတွေ့ပြီဆိုရင်သူ့ရဲ့ meaning အဓိပ္ပာယ်ကိုသိအောင်လုပ်ရပါမယ်ကျွန်တော်တို့က native speaker တွေမဟုတ်ဘူး second language သမားတွေဖြစ်တဲ့အတွက်ကိုမိခင်ဘာသာစကားရဲ့အဓိပ္ပာယ်ကိုပါသိအောင်လေ့လာသင့်ပါတယ်ဒါမှကျွန်တော်တို့ကဘာသာပြန်တဲ့ခါတွေမှာအဆင်ပြေမယ်ပြီးရင်ကိုယ်တိုင်မြန်မာလိုစဉ်းစားပြီးတော့အင်္ဂလိပ်လို translate လုပ်တဲ့ခါမှာလည်းအဆင်ပြေမှာဖြစ်ပါတယ်ဒါကြောင့်တတိယချက်အနေနဲ့ meaning စကားလုံးရဲ့အဓိပ္ပာယ်ကိုသိအောင်လုပ်ရမှာဖြစ်ပါတယ်ကျွန်တော် structure ချက်အနေနဲ့စကားလုံးတစ်လုံးကိုတွေ့ပြီဆိုရင်သူ့ရဲ့ word forms စကားလုံး trend တွေကိုသိအောင်လုပ်ရမယ်စကားလုံး trend တွေဆိုတာကျွန်တော်တို့အရင်တော့ haveဆိုရင် verb form သူ့ရဲ့အဓိပ္ပာယ်ကပိုင်ဆိုင်ရှိသည်ဆိုပြီးပဲသိလာတယ်have ကိုverb form မှာပဲ eat စားသည် drink တောက်သည် smoke ဆေးလေးတောက်သည်ဆိုတဲ့အဓိပ္ပာယ်မျိုးနဲ့သုံးလို့ရတာတွေပါရှိလာတယ်ဒါဆိုရင် form တစ်မျိုးထဲမှာတော့အဓိပ္ပာယ်3-4မျိုးရှိနေရဆိုရင်တခြားစကားလုံးတွေမှာလည်းသူ့ရဲ့ form ပေါ်လိုက်ပြီးသူ့ရဲ့အဓိပ္ပာယ်လေးတွေပြောင်းသွားမှာပဲလေဥပမာအနေနဲ့ beautifulဒါဆို adjective form လှပတော့ဆိုတဲ့အဓိပ္ပာယ် beautifully ဆိုရင် adverb form ဒါဆိုရင်သူလှပပဆိုတဲ့အဓိပ္ပာယ်မျိုးပြီးတော့ beauty ဆိုရင် noun form ဒါဆိုရင်လှပခြင်းဆိုတဲ့အဓိပ္ပာယ်ပြီးတော့ beautician ဒါဆိုရင် noun form definition ဆိုတဲ့ပုံစံမျိုးနဲ့သုံးတယ်ဒါဆိုရင်စကားလုံးတစ်လုံးကိုတွေ့ပြီဆိုရင်ကျွန်တော်တို့ကသူ့ရဲ့ word forms စကားလုံးသဏ္ဍာန်တွေကိုပါသိအောင်လေ့လာရမှာဖြစ်ပါတယ်ဒါဆိုရင်သူ form ရ sentence တွေမှာသုံးလာပြီဆိုရင်လည်းကျွန်တော်တို့ကသိနိုင်မယ်ကိုယ်တိုင်လည်းသူ့ရဲ့ form ပေါ်မူတည်ပြီးတော့ sentence တွေမှာအမျိုးမျိုးသုံးပြလာနိုင်မှာဖြစ်ပါတယ်ကျွန်တော်နောက်ဆုံးချက်ကိုမပြောခင်စကားလုံးတစ်လုံးကိုကျွန်တော်တို့တွေ့ပြီဆိုရင် spelling စလုံးပေါင်းလည်းကျွန်တော်တို့သိပြီ pronunciation အတန်လည်းထွက်တတ်ပြီ meaning အဓိပ္ပာယ်လည်းသိပြီ word form စကားလုံးသဏ္ဍာန်တွေကိုလည်းလေ့လာပြီးပြီဒါဆိုရင်လုံလောက်ပြီလားဆိုတော့ကျွန်တော်တို့ကဒီစကားလုံးဒီဟာတွေကိုကျွန်တော်တို့ sentence တွေမှာရေးဖို့ပြောဖို့အတွက်ကျွန်တော်တို့ကပြန်သုံးချမှာဖြစ်တဲ့အတွက်သူ့ကိုဘယ်လိုသုံးမယ်ဆိုရင် usage ကိုကျွန်တော်တို့အသုံးပြုတဲ့ပုံကိုသိဖို့လည်းလိုပါသေးတယ်ဒါဆိုရင်ပစ္စမချက်အနေနဲ့ကျွန်တော်တို့ကစကားလုံးတစ်လုံးကိုတွေ့ပြီဆိုရင်သူ့ရဲ့ usageအသုံးပြုပုံဘယ်လိုအသုံးပြုမယ်ဆိုတာကိုသိအောင်လေ့လာရမှာဖြစ်ပါတယ်ဥပမာအနေနဲ့ interest ဒါဆိုရင် noun form verb form ရှိတယ် noun form ရှိတယ် noun form ဆိုရင်စိတ်ဝင်စားခြင်း verb form ဆိုရင်စိတ်ဝင်စားသည် interested ဆိုရင် adjective form စိတ်ဝင်စားသော interesting ဆိုရင် adjective form ပဲစိတ်ဝင်စားဖွယ်ကောင်းသောဆိုပြီးတော့ဒါဆိုရင်သူ့ရဲ့အတန်တော်လည်းသိပြီစလုံးပေါင်းလည်းသိပြီအဓိပ္ပာယ်လည်းသိတယ်ပြီးတော့သူ့ရဲ့ form တွေသဏ္ဍာန်တွေလည်းကျွန်တော်တို့သိသွားပြီဒါဆိုရင် sentence ထဲမှာဘယ်လိုသုံးမလဲဆိုတာကိုကျွန်တော်ဥပမာလေးလုပ်ပြပါမယ်အဲ့တော့ noun form ကိုအရင်ဆုံးကျွန်တော်တို့သုံးကြည့်မယ် she has no interest in swimming သူမရေကူးခြင်းကိုစိတ်ဝင်စားဘူးဒါဆိုရင် noun form အနေနဲ့သုံးထားတယ် swimming doesn't interest her ဒီရေကူးခြင်းကသူမကိုစိတ်ဝင်စားမှုမဖြစ်စေဘူးဒါဆိုရင် verb form အနေနဲ့သုံးထားတယ် we are interested in the story ဒီဝတ္ထုလေးကိုငါတို့စိတ်ဝင်စားတယ်ဒါဆိုရင် adjective အနေနဲ့သုံးတယ် that story is very interesting ဒီဝတ္ထုလေးကစိတ်ဝင်စားဖို့ရမ်းကောင်းတာပဲဆိုရင်ဒါလည်း adjective အနေနဲ့သုံးတယ်ဒါဆိုရင်နောက်ဆုံးစင့်အနေနဲ့စကားလုံးတစ်လုံးကိုတွေးပြီးဆိုရင်သူ့ရဲ့ usage ဘယ်လိုအသုံးပြုရမလဲဆိုတဲ့ဟာကိုသိအောင်လေ့လာမှာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီစကားလုံးတစ်လုံးကိုတွေ့တိုင်းဒီချက်၅ချက်လုံးကိုတွေ့မယ်လို့တော့မဆိုလို့တစ်ခါတည်းမှာ3ချက်လောက်လေ့လာပြတာရှိမယ်တစ်ခါတစ်ချက်မှာ4ချက်တစ်ခါတည်းမှာကျတော့5ချက်လုံးကိုကျွန်တော်တို့သိခွင့်ရတာရှိမယ်ပေါ့နော်ဟုတ်ပြီနောက်ဗီဒီယိုမှာကျတော့ဒီ5ချက်လုံးကိုတနေရာထဲမှာဘယ်လိုလေ့လာမလဲဆိုတဲ့ဟာကိုဗီဒီယိုလေးလုပ်ပြီးမှာဖြစ်ပါတယ်ဒါဆိုရင်ဒီဗီဒီယိုလေးကဒီကြည့်ရှုနေတဲ့သူတွေအတွက်အကျိုးတစ်စုံတစ်ရာဖြစ်မယ်ဆိုရင် like and share လေးလုပ်ပေးပါပြီးရင်ကျွန်တော်ရဲ့ Facebook page နဲ့ YouTube channel လေးကိုလည်း follow and subscribe လုပ်ပေးပါလို့အားလုံးကိုတောင်းဆိုချင်ပါတယ်
နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်